WhatsApp မှာနောက်ပေါ်လာတဲ့ update လေးတွေကိုကျွန်တော်ရှင်းပြမှာဖြစ်ပါတယ်အခုကျွန်တော်တို့ WhatsApp တွေဝင်လိုက်ပြီဆိုရင် option အသစ်အနေနဲ့ search ကိုနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုကျွန်တော်တို့ဒီမှာ unread ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့အခုလက်ရှိမှာစာမဖတ်ရသေးတဲ့ conversation ကိုမဝင်ရသေးတဲ့ message လေးတွေတွေ့ရမှာပါเนาะအဲ့ထဲမှာကျွန်တော်တို့တွားပြီးသွားရင်ဒီထဲဝင်ကြည့်လိုက်ရင်သူတို့ရဲ့ file လေးတွေတွေ့ရမှာပါနောက်ထပ်စိတ်ဝင်စားစရာတစ်ခုကတော့ဗာလဲဆိုတော့ကျွန်တော်တို့ group တွေထဲမှာဝင်လိုက်အဲ့ group တွေထဲမှာရှိတယ်ကျွန်တော်တို့ရဲ့ member တွေတွက်ကြည့်မယ်ပေါ့နော်အဲ့ member တွေထဲမှာ update အသစ်တွေပေါ်လာပြီလဲဆိုတော့ view all ကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးသွားပြီဆိုကျွန်တော်အဲ့ view all ထဲမှာအရင်ကဒီ group မှာရှိပြီးတော့ထွက်သွားတဲ့လူတွေရဲ့စာရင်းကိုဒီအောက်ဆုံးကကျွန်တော်အောက်ဆုံးက view past participate အဲ့ဒီကောင်သွားနှိပ်လိုက်မယ်ဆိုရင်ထွက်သွားတဲ့ group member လေးတွေတွေ့ရအောင်ဖြစ်ပါတယ်ဒီထက်ပိုပြီးတော့စိတ်ဝင်စားစရာကောင်းတဲ့ update လေးကတော့ဗာလဲဆိုတော့ကျွန်တော်တို့အခုလက်ရှိမှာလူတယောက်ကျွန်တော်တို့ message ပို့လိုက်တယ်နောက်မှဆိုကျွန်တော်တို့ပို့လိုက်တဲ့ message ပဲဖြစ်ဖြစ်အဲ့ဒီ message တွေကျွန်တော် react ပေးမယ်ပေါ့နော်အဲ့ react တွေကိုအရင်ကဆိုရင်ကျွန်တော်တို့ဒီ5မျိုးပဲပေါ်လာလက်မရဲ့အသေးပုံတွေပဲပေါ်လာအခုဆိုရင်ဒီညာဘက်တောက်အစွန်ဆုံးမှာ plus button လေးပေါ်လာအဲ့ထဲမှာကျွန်တော်တို့လိုချင်တာလေးတွေရေးပြီးလို့ရရုံနေအသေးနဲ့နေအာကစားနဲ့ပတ်သက်တာတွေအစုံပဲပေါ့နော်ကဲအဲ့ထဲမှာဆိုရင်ကျွန်တော်တို့အခုအဲ့ထဲမှာရှာလိုက်ဘယ်ဘက်တော့အောက်ဆုံးမှာ search ကိုနှိပ်လိုက် BR ဆိုပြီးနှိပ်လိုက်တာနဲ့ကျွန်တော်တို့ BR နဲ့ပတ်သက်တာတွေအကုန်ချထပ်ပြီးတော့တခြားဟာတွေပေးခြင်းအဲ့ဒီနေရာလေးကိုပြန်ပြီး point လေးထောက်ပေးလိုက်ထောက်ပေးပြီးရင်အဲ့ကောင်လေးကိုပြန်ဖိပေးလိုက်ပြီးအဲ့ကောင် remove ဖြစ်သွားပြီပေါ့နော်အဲ့ဒီ emoji တွေထဲမှာကျွန်တော်တို့ကြိုက်တာတွေထည့်ရွေးလို့ရတယ်ပေါ့နော်အဲ့မှာဆိုရင်ညာဘက်တော့အစွန်ဆုံးနေမှာဆိုကျွန်တော်နိုင်ငံ flat တွေပါပါတယ်ပေါ့နော်အဲ့မှာကြိုက်တဲ့နိုင်ငံရွေးလို့ရပါတယ်ဝင်ကြည့်ပြီးတော့အဆင်ပြေတာလေးရွေးလို့ရတယ်ကိုရွေးလို့မတွေ့ဘူးဆိုရင် search button မှာသွားပြီးတော့နှိပ်လိုက်ရင်သူရဲ့ element ကြလာကျေးဇူးများတင်ပါတယ်